ဒီပလတ်စတစ်ကလူတယောက်ရဲ့နေအိမ်ပေါ်မှာအနီးကပ်ပါဝင်နေရဲ့ဆိုတာကိုရောတတိထားမိလား။မနေ့အရာနူရာနဲ့ကိုလက်မျက်နှာစေးရဲ့အချိန်ကစပြီးခန္ဓာကိုယ်အတွက်လိုအပ်တဲ့အစားစားကြရတဲ့အခါညညာကိုစီးပူးတင်လိုတဲ့အရွယ်ပဲဖြစ်ဖြစ်စားဝတ်နေရဲ့အတွက်လောက်ကန်ရှာပင်နေရတဲ့အရွယ်မှာပဲဖြစ်ဖြစ်ငယ်ချင်းတွေနဲ့ပျော်ရွှင်နေစေ။ကိုတယောက်ထဲဝမ်းနေနေချင်း။ဒီလိုခိုက်တဲ
ီရဲ့ဆက်ဆံရေးမျိုးမဟုတ်ပါဘူး။ဒါဆိုရင် plastic အပေါ်မိခိုးမှုကိုလျှော့ချဖို့အတွက်ချိန်ရောက်ပြီလို့မမြင်ဘူးလား။